ဘက်ချက်နည်းနည်းလေးနဲ့အိတ်သုံးချနေတဲ့သူတွေအတွက်34သိန်းဝန်းကျင်နဲ့ခွန်ပိုဆက်ဒီအတွင်းမှာဆိုလို့ရှိရင်ရှက်တော်ဆန် 1.5 kW အင်မာတာတစ်လုံးပါမယ်ရှက်တော်ဆန် 12.8 volt 200 ဘက်ထရီတစ်လုံးပါပါမယ်ဘာတွေသုံးလို့ရမလဲဆိုလို့ရှိရင် TV ပန်က Wi-Fi လက်တော့ဖုန်းအားတွင် lighting စတဲ့ပစ္စည်းတွေကို AC အသုံးပြုလို့ရပါမယ်ဘက်ထရီအင်မာတာလိုအပ်တဲ့ချိတ်ဆက်ပစ္စည်းဘရိတ်ကအစုံကိုတခါတည်းတက်ဆင်ပေးထားတာမလို့ဝယ်ပြီးတော့တခါတည်းအသုံးပြုအောင်ပါပဲဆိုလာတက်မယ်ဆိုရင်လည်း၄ချက်အထိထည့်ပြီးတော့သုံးလို့ရတာမလို့လျှက်စစ်မီးများရှိတဲ့တောင်ပေါ်ဒေတာနယ်ဘက်တွေနောက်ပြီးတော့စိုက်ပျိုးရေးခြံတွေမွေးမြူရေးခြံတွေမှာသုံးမယ်ဆိုရင်လည်းတော်တော်ကိုအဆင်ပြေပါတယ်ဆိုလာထည့်ပြီးတော့သုံးချင်တဲ့သူတွေအတွက်လည်းအဆင်ပြေအောင်ဆိုလာအဖို့မကျိုးတွေကိုတခါတည်းထုတ်ပေးထားပါတယ်နောက်ပြီးတော့ဒီမှာ AC ကျိုးကတခါတည်းထုတ်ပေးထားတာမလို့ဘာမှကိုထပ်ပြီးတော့လှုပ်ရှားမလို့ပဲနေဝယ်ပြီးတော့တန်းသုံးရုံပါပဲဒီဘက်မှာ socket လည်းထည့်ပေးထားတာပဲဖြစ်ပါတယ်နေရာရွှေ့ပြောင်းရလွယ်အောင်သူ့ရဲ့စင်ကိုလည်းဘိန်းနေနဲ့တက်ဆင်ပေးထားပါတယ်အမခံပိုင်းအနေနဲ့လည်းအင်မာတာအတွက်ထူရီယာဘက်ထရီအတွက်ဖလက်ထူရီယာပေးထားပါတယ် safety ပိုင်းတွေလည်းစိတ်ချရတယ်ပစ္စည်းရည်တွေပိုင်းလည်းအမခံအပြည့်နဲ့ဘက်ချက်လည်းစိတ်ဖြစ်တယ်ကဲဘာလို့သေးလဲနေဘက်တွေကနေမှာယူနေဆိုရင်လည်းသက်ဆိုင်ရာကားဂိတ်အရာကိုလိုက်လံပြီးတော့ပို့ဆောင်ပေးနေပါတယ်TikTok ချက်ပါပြည့် Messenger Viber နံပါတ်ဖြစ်တဲ့3995909968တို့မှတက်ဆင်လဲအသေးစိတ်ဆက်သွယ်စုံစမ်းမြင်မြတ်နိုင်တယ်လို့ဆိုင်ကိုလူကိုယ်တိုင်လာရောက်ဝယ်ယူအားပေးခြင်းတဲ့သူတွေအတွက်လည်းမန္တလေးမြို့36လမ်းနီ5859လမ်းကြားမှာရှိတဲ့ညီမတို့ရဲ့ Universal Solar မြန်မာကိုလူကိုယ်တိုင်လာရောက်စုံစမ်းပြီးတော့ဝယ်ယူအားပေးနိုင်ပါတယ်ရှင်